ပြန်လာပြီလာမယ်နေကောင်းပါရဲ့လာလို့သားတို့နှုတ်ဆက်တဲ့အမေပြုံးပြောရွှင်ပါစေညိုငယ်နေရင်ကျွန်တော်တို့မနေရလို့ဝါမေမေချစ်တဲ့မြေသားတို့ချစ်တဲ့မေကဘာလေမမြမဟဲလို့တင်ပြပေးတာမေအမေပေးတဲ့တီတွေသားတို့တွေ့တဲ့စီလေလက်နဲ့မလို့ဘူးပြတာထားဖို့တင်ကြပေးတဲ့အမေအမေအသက်ရှိပါစေသားတို့လိုက်လိုက်လဲလဲရင်နဲ့ဆူတောင်းတယ်ပျော်ရွှင်ပါစေအနှောက်ယှက်ခင်လို့မေဘေးက